ကျွန်တော်ကတော့လက်ကီဒိုင်မန့်စ်မြန်မာဂျမ်ဆန်ဂျွယ်လာရီကော်မဏီလီမိတက်ဖောင်ဒါရဲ့ချယ်မန် ဦးဝင်း တန် အမ्या တိတဲ့ ဦးကျော် ပေါ့ နော် ကျော်ရစီပါ ဦးကျော် ဆိုတာ ဘယ်လို ဖြစ် သွား လဲ ဆို တော့ ကျွန်တော် ရဲ့ ငယ် နာမည်က တငယ် ချင်း တွေ အားလုံး က ချစ်စနိုး နဲ့ ကျွန်တော် ငယ်ငယ် လေး တွေ က ကျော်ကျော်လို့ ခေါ် တယ် ကျော်ကျော်လို့ ကျော်ကျော်လို့ ခေါ် ရင်း နဲ့ က ကိုက ကျွန်တော် ရဲ့ item တွေ ဘာတွေ က ဦးကျော် ဟိန်း နဲ့ အရန် ဆင် တယ် နောက် ပြီး တော့ ဘယ်လိုပြောမလဲဦးကျော်ရင်လည်းအရန်ကြိုက်တဲ့ဦးကျော်ရင်တော့ဖန်တယောက်ပေါ့နော်ကိုသားယူလည်းကြိုက်ပါတယ်ကျွန်တော်ရဲ့တကယ်ကျွန်တော်တို့ဆိုအရန်ခရစီဖြစ်တာနောက်ပြီးတော့ဦးကျော်ရင်နဲ့ကျွန်တော်နဲ့လည်းသွားပြီးတော့ကျူနေတယ်ဦးကျော်ရင်ကသွားဟိုအသက် 60မှာတရားထိုင်မှာစီးပွားရေးလောကနေအနားယူမှာကျွန်တော်ကအခုကျွန်တော် ကိုယ့်ရဲ့ဟိုအရိုက်အရာကိုစက်ခံနိုင်မဲ့ကိုယ့်ရဲ့လုတ်ဖို့ကင်ပက်ဒါကိုဟိုဘယ်လိုပြောမလဲဝင်နန်းနေတဲ့ကလည်းဖြစ်ဖြစ်ဖြစ်မှာပေါ့နော်ကိုယ့်ရဲ့အရိုက်အရာကိုစက်ခံတဲ့နဲ့ကိုယ့်ရဲ့လုတ်ဖို့ကင်ပက်ဆိုတာကျွန်တော်ဝင်နန်းနေကိုဘယ်တော့မှဝင်နန်းလို့မတုံတုံကျွန်တော်လုတ်ဖို့ကင်ပက်လို့တုံတုံနေအဲသူတို့တွေကလည်းတရားရောက် ดุติยามิวสิกบ่ปฐมมิวสิกก็တော့ကျွန်တော်เนี่ยအမ်ဒီတို့ဘောเนาะဒုတိယမျိုးဆက်ကတော့ကျွန်တော်ရဲ့အာကိုရတဲ့ချစ်လာစွာသောသာသမီတွေကျွန်တော်ရဲ့လုတ်ဖို့ကင်ဘက်ဝင်နန်းနေသူတို့ကနေပြီးတော့ဦးစီးဦးဆောင်ပြုมาဘောเนาะသူအဲ့လိုလုပ်မယ်ဆိုတော့မင်းစင်းကလည်းမင်းစင်းမှာလိုက်ခဲ့မယ်ဗောမင်းစင်းလည်းအဲ့လိုမျိုးဟိုဘယ်လိုပြောမလဲအခုဒီမှာကြတော့လေဟိုအရန်အလုတ်ရှုပ်ကြတယ်လေ
နိုင်ဘူးပေါ့နော်အချိန်ပေါ့နော်အဲ့လိုမျိုးလေးလောက်တာဆိုတော့အရန်ဟိုလေအဲစိတ်ချမ်းသာစရာကောင်းနေအဲ့ဒီအတွက်ကိုလည်းမင်းတို့ကအခုတည်းကပြင်ဆင်နေကြတယ်ဟိုဗာလဲဟိုအသက်ပြည့်မှပဲဒီလိုချက်ချင်းလငယ်သွားမှာတော့မဟုတ်ဘူးဒါပေမဲ့အခုတည်းကပြင်ဆင်ပြီးတော့ဟိုသမီးလေးတွေသမီးလေးတွေကအခုသမီးကြီးလေးဆိုလို့ရှိရင်လည်းသူကတော်တော်လေးစိတ်ဝင်စားတယ်တော်တော်လေးပေါ့နော်ဟိုအိုင်ဒီယာတွေလည်းပေးတယ်အဲအဲ့လိုမျိုးပေါ့နော်လုပ်ငန်းပေါ်မှာစိတ်ဝင်စားတယ်သမီးကြီးလေးဆိုရင်ငယ်လေးကတော့သူက73နှစ်ပဲရှိသေးတယ်နည်းနည်းတော့ဟိုပါပြည့်ဒါပေမဲ့သူကလည်းကြိုက်တယ်ဟိုပေါ့နော်ငယ်သေးတော့နည်းနည်းပေါ့နော်အကြီးမလေးကတော့တော်တော်လေးစိတ်ဝင်စားတယ်ဟိုသမီးကပေါ့နော်ဘာတက်ပြီးတော့ဒီဥစ္စာကိုဘယ်လိုလုပ်မယ်ဆိုတာအဲ့လိုမျိုးလေးဖြစ်လာတော့ကိုကလည်းဝမ်းသာတယ်ကိုတွေသွားဟိုဘယ်လိုပြောမလဲကိုတွေဒီမှာတရားအထုတ်ဖို့သွားမယ်ဆိုလို့ရှိရင်လည်းအဲစိတ်ချလက်ချထားနိုင်တဲ့အဲအရေးချင်းရှိရဲ့သမီးလေးတွေတော့ဖြစ်မှာတော့ကိုကတော့မျှော်လင့်ပါတယ်အကိုတို့အမတို့ကတော့ဆွေရဲ့ဒါဂျေဆုရှင်လို့လည်းပြောလို့ရတယ်ဘာလို့လဲဆိုတော့ဆွေပထမဆုံးရန်ကုန်စိန့် life ကအကိုတို့ခေါ်လို့ရောက်ခဲ့တာအဲ့ကျတော့ဆွေကဂျေဆုရှင်လို့လည်းသတ်မှတ်တယ်နောက်တစ်ခုကဒါမိသားစုလုပ်ငန်းလို့ဖြစ်သွားတာပေါ့အရန်ပဲအဲ့လိုမျိုး close မောင်မတွေလိုမျိုးတူတူမျိုးသူဘာလေးပဲလှုပ်လှုပ်သူတက်ပြီးတာဘာလေးပဲလှုပ်လှုပ်ပေါ့အကိုတို့ကလည်းဒါသေးလေးပဲဖြစ်ဖြစ်တိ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 ပဲအကူရလည်းပြစ်ပယ်မထားဘူးအဲအဲ့လိုမျိုးပေါ့အဲ့ဒါကြောင့်မလို့ဆွေလေးဒီကတက်တယ်လုံးနဲ့မလာနိုင်လို့ရှိရင်လည်း standard တော်လားဟုတ်တယ်လုံးနဲ့မလာနိုင်တော့ standard အရန်ကိုပျော်ဖို့လည်းကောင်းတယ်လို့ကြည်နူရတယ်ဂုံယူရတယ်ကဲကိုအထူးကြဆုံးနဲ့အခမ်းအနားဆုံးပွဲပါရှင်အားကြရဲအကူရောလေအလုတ်ကိုတအားကိုလုတ်တာဟိုလုတ်တာထက်ကိုဝါသနာဝါသနာငွေရေးကြီးကြောင့်မဟုတ်ဘူးပေါ့ပေါ့တကယ်အလုတ်ကိုအရန်ကိုလုတ်တာအားကြောင့်မလို့အမြင်အတူอยู่อ่ะဟုတ်တယ်စိတ်တော်ရင်လည်းအော်ခံပေးတယ်စိတ်တော်ရင်လည်းအော်ခံပေးတယ်အဲဦးကျော်ကဟာမဆောင်တတ်ဘူးအရှိရောအရှိတရားတိုင်းအရန်မြန်နိုးတယ်အမှန်တရားကိုမြန်နိုးတယ်ဟိုကျွန်တော်လည်းသူများကိုလိန်ညာလဲပြားတာမျိုးကျွန်တော်စူးစင်အောင်မလုတ်တတ်ဘူး
အဲ့တော့ကျွန်တော်အဲ့လိုမျိုးဘယ်လိုပြောမလဲတရရောက်လာပြီးတော့ဥမာပေါ့နော်ကိုယ်ဇနီးကိုဆိုလိုတာမဟုတ်တရရောက်ကကျွန်တော်လိန်လေလေပြားမယ်မာယာများမယ်트위스트လုပ်ဝင်ကျွန်တော်အရန်စိတ်ဆိုးတယ်အဲ့လိုမျိုးကျွန်တော်ဝင်နေတဲ့မှာလဲအဲ့လိုမရှိရလေအောင်ကျွန်တော်အများအားကျွန်တော်တွန့်သိမ့်နေကျွန်တော်စဉ်းစားတာပေါ့လူလောကရဲ့အခုဆိုကျွန်တော်တို့ကဒါပြောရမယ်ဆိုရင်အသက်80နေရမယ်ဆိုရင်ထောက်ဝက်ကိုရောက်နေပြီပေါ့နော်အသက်60ပဲနေရမယ်ဆိုရင်၃ပုံ၄ပုံလောက်ကိုရောက်နေပြီလေအသက်40ဆိုတော့တော်ပြီလေကျွန်တော်ပြောတာ90ဆိုရင်တော့မှဒါဖရာသခင်ကျွန်တော်ချီးမြှင့်လို့90အထိသက်ရှိထင်ရှားနေရမယ်ဆိုရင်တော်ပြီအဲ့တော့စီးပွားရေးတွေလောဘတွေဒေါသတွေမောဟတွေမရှိကျွန်တော်ဘူးအဲ့တော့ဘာလုပ်မလဲကောင်းကောင်းမွန်မွန်အေးအေးချမ်းချမ်းနဲ့တရားအားထုတ်ရင်းနဲ့အဲ့လိုမျိုးပေါ့အဲ့လိုလေအဲ့လိုလေကျွန်တော်ကဒါအခုမဟုတ်ဘူးဒါကျွန်တော်အောင်မြင်လို့လေကျွန်တော်ဒီလိုမျိုးပြောတာလည်းမဟုတ်ဘူးအာကျွန်တော်ငကိုတဲ့အသက်9နှစ်အရွယ်လောက်တည်းကဒီအာယုံဝင်လာတာအော်တော့ငါတနေ့အောင်မြင်ကြောကြအအောင်မြင်ကြောကြအောင်လုပ်မယ်စီးပွားရေးတမကောင်တယောက်ဖြစ်အောင်လုပ်မယ်အဲ့ဒီတော့ကတော့ကျွန်တော်ကဘယ်လိုပြောမလဲဆိုတော့ jewelry လုပ်ငန်းကိုငငယ်လေးတည်းကငါအော် diamond dealer ဖြစ်ချင်တယ်ရနာကုန်တယ်ဖြစ်ချင်တယ်စိန်ကုန်တယ်ဖြစ်ချင်တယ်စိတ်တက်လဲအခုကျော်တို့လောက်တာက lead လောက်တာ leader အနေနဲ့ leader ပြီးတာတယ်ပြီးတော့အနောက်ကဝန်ထမ်းတွေကလည်းအဲရန်ကိုမိသားစုလိုပဲဟိုအပြင်မဲလက်ခံနိုင်တယ်လို့ကျော်တို့စကားလည်းထက်ချက်မကွာလေအကုန်လုံးနိုင်တယ်အားလုံးပေါ့အားလုံး teamwork ပေါ့ teamwork ကောင်းတဲ့အတွက်ဒီရဲ့လောက်ကအောင်မြင်တယ်လို့ထင်ပါတယ် leadership စိတ်မွေးရတာပေါ့နော်အမသိတော်တာတိတ်တော်တာအရင်လည်းပြင်ပန်းခံနိုင်တယ်လို့တကူဟိုမှလည်းတော်လို့တော်တာပါနော်အမစိတ်လေရှိတယ်တွေ့ဘူးပါရှိရပါတော့အမလည်းရှိတော့မတွေ့ဘူးနော်ရှာနေတော့လေရှိတော့ရှိမှာပေါ့နော်ဒါပေမဲ့အဲ့လိုမျိုးဒါဟိုအဲ့လိုမျိုး public မှာဖြစ်တာတော့မရှိမတွေ့ပါဘူးရှိတော့မရှိဘူးတော့ဘူးနော်ရှင်းနေတာပဲတွေ့အိမ်အောင်ကြတာကျွန်တော်တို့18နှစ်ရှိသွားပြီရနာလောကကိုဥကြုံဝင်တာနှစ်20ကျော်ပါပြီပေါ့နော်အိမ်အောင်မကြခင်ကဥကြုံဝင်နေဥကြုံဝင်ပြီးတော့မမေစင်ကလုံးရဲ session နဲ့ကအိမ်အောင်ကြတော့သူလည်းပဲဒီလောကရဲကိုလူလူပေါင်ပဲအာတေပေါ်ရှင်ပဲပေါ့တေတူရှင်မကွာအဲဝင်လာတာပေါ့ဇနီးကောင်းဆိုတာပါရမီဖြည့်ပဲဖြစ်တယ်ကိုရဲ့နောက်ပြီးဘုရားသခင်ချီးမြှင့်တာပေါ့မပြောတော့ဘူးလေအဲ့လိုအော်နေမပြောတော့အဲ့ဒါဆိုပြီးသွားအောင်အဲ့လိုပေါ့တယောက်အော်ရင်တယောက်ကမပြောတော့ရင်ပြီးသွားအောင်လေနောက်တယောက်အော်ရင်တယောက် like အော်မယ်ဆိုရင်ပြီးတော့မှာမဟုတ်ဘူးလေအဲ့မရှိပါဘူးနော်ဒီကနားလည်မှုပါပဲပြီးတယောက်တည်းတယောက် respect ရှိရမယ်အချစ်ဆိုတာခဏပဲလीrespect ရှိရမယ်အမြဲငွေလည်းရှိမှဖြစ်မယ် life partner ဆိုတာကအကောင့်အစိုးအားလုံးကိုအတူကျော်ဖြစ်နိုင်တာ life partner ခေါ်တာအကောင့်ကြီးပဲခံစားချင်ရင်တော့မရစိုးတဲ့ချိန်မှလည်းတူရင်ဆိုင်နိုင်ရမယ်ဆွေးရတာကံယူချက်အဲခုနှစ်သားသမီးအားလုံးပေါ့နော်စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းပေါင်းနဲ့ပြည့်ပြည့်စုံကြပါစေလို့ကျွန်တော်တို့ရဲ့ဒီပွဲလေးကိုလည်းဒါနှစ်20ခရီးเนาะ lucky diamond ရဲ့နှစ်20ခရီးဘဝဒီ lucky diamond ဆိုတာဒါကိုယ့်ရဲ့ဘဝတစ်ခုလိုပဲနှိမ့်မြုပ်ထားတာအဲ့ဒီနှစ်20ခရီးတိုင်ခဲ့ပြီအဲ့တော့နှစ်20ခရီးလမ်းရဲ့နှစ်ရက်တိုင်ကျင်ပတဲ့ကားနှစ်စီးချင်းမြင့်ပွဲလေးကိုရုံကြည်ကြီးနဲ့လာပြီးတော့အဓိကတော့လေ့လာပါ